င်းဗျာကရီလိုနဲ့ဆွိုက်စိတဲ့အိပါလမနီနဲ့အစနိုရဲအဲ့ဒီဆွိုက်စိုင်းနဲ့ပါလမခလီတာမိုနီမတ်စိဒရာကနတနီခင်ငါတပကီဝါနီကံဒိုရီယာသဘက်တီပင်ဂျီဖနော်ရာနမခနဘရနအဲ့ဒီစိတဲ့ချူဝါတီအဲ့ဒါကဘနာငိပါအဲ့ဒါဘွန်ဒူနေဝန်ဒီဖလာမဟလီကာကရီလိုနဲ့နန်းငယ်ကလာစံစစ်တမီလေးကြီးဘွန်ဒူဝတ်ကလာစီတယ်နီဘွပီတာနန်းစကွန်ဒမင်းစမေပါကူဒေါနမ်ဖလာမဇော်ရီနမ်ဘခန်ပါရီမေဘွန်ဒူမရှိတယ်ဂျီလီနီဘွန်ဒူဘခန်ဒိုရီကေအစစ်ချဒါဘွန်ဒူအခုရငါငါတဲ့ဘွန်ဒူကြီးမတုံခွိနေတဲ့သနအခုဘွန်ဒူကြီးမတုံနေရတဲ့အတော့အခုဘွန်ဒူဒီရှုဖန်ကမလည်းအမေဘွန်ဒူတော့ငါမလည်းမယူခိပန်တော့ချာမခန်ခန်မနိစဘူငန်းပါဟရီဟရီဒရအေးစားတော့မစဟီမရိခတငိုင်းလိုက်တမ်တီအေးအဟန်ဆမ်ဝဲနီစပိအဟန်ရကစနေနန်းမဒီနေဘူနာဆန်ချရောဘူစင်တော့ချရောလမ်းချင်းချင်းချရောကရီလမ်းချင်းအဝတ်တော့လမ်းပြချင်းမရှိကိုင်းရှဘန်စကဝမ်ကပုကပုကနေကွန်ဘာမစက်နေနဘပုပုဖဲလာဝတာနန်းငတော်ဒီအိဒီမပန်ငမ်သောရယ်နန်းကြီးဖိုင်ဘတ်တူအိယံဘလာဘကြီးမဖိုင်ဒီလေးနဲ့စာဝင်နေဟိုင်းလေးခကောအမရီလိုဘဒလိုလီမလေးနဲ့ဒီလိုမကြီးနာတာကွာဆာရဒူနီကလိုက်ချက်နုစီတာဒီမယေငုန်ကဲနုစီရမီနီယေငုန်စီဘစီဘတဲ့ဘုဘန်ဖောင်းနေဖောင်းနေနေဒီလိုမခွန်ကရမနောမခွန်ကရမနောအားမနာရနာဘဒူဘဒူကခွန်ကျနာရဘတိကမိုက်တုတ်တာပီတီဖာစ်နခွန်ဝဒီရောမောစွိုက်စိနခွန်နီတူစွိုက်စိနခွန်စီဘခွန်ကဒီမပန်ထောရနောတာမောနီဆေငစီတန်ထင်းနဘစီဒါကိုင်နုငငနပီဒီစီဘကွိနိုနာဒရက်ဆူဟိုင်စီဘရီချာနာဂီဒီဟိုက်ဒရကထွိုင်နတမူစီအရှိမမိုင်မဆက်စီခွေမိုင်မဆက်စီဘလေပန်းမဆာဘိုင်ခွေရှန်ထူကိုဘေရိုင်ဘယမ်ဝေဘခွေဘရီမခါရပစထာဒဘမဒမာဒရီဝေဘေမာနန်းနေခန့်ပဒေကီမာဒနမယံကံစနကူရပါခမိုင်ကြလိလို့တူတူဒီနေတမောနီမတ်တုတ်ပီရောတမောတန်တန်ချူတမောနာပဇူအနီမခုရမ်ဇရဂီ